ဟယ်လိုအဲဒါယူရီယာလိုင်းသွားပါနိုင်ငံခြားလိုင်းနေ၆ကလာတယ်ကွနော်ဟုတ်ပါအေးမရောက်ဟာလက်လက်ဟိုဟာလက်လည်းမရောက်ဘောနော်ငပြင်းညွန့်ကလာမျိုးဖြစ်တာ၆တားတော့၆စီတော့ကောင်းတယ်ဒါလေးဘလာရောက်ပါလေဒီတော့လိုက်လားတိုင်းပါလားဒီစိမ့်နေမပါဟမ်ဟုတ်တယ်啊你你不要骗我两个。好了吗不能哭的。电力都离我小口是不得谁。你你那谁要要吗那谁要谁哭不要吗嘞。该该不要吗那谁要。ကြောက်ကြိုက်တယ်ကိုကြောက်ကဝင်လို့ရတယ်ဘာလို့ကကြောက်စိမ့်ပဲစစ်ပဲရေတွေးကောင်းတယ်ပတာနဲ့မြင်တာဘာလို့ကာလာလေးလည်းမစိုးကာလာဇန်လေးပါနော်အရေတော့အရေပဲနော်သူကအရေဟိုမှသူကရိတ်သွားတဲ့ရေတွေးသွားတာ20ယောက်ကောင်းကောင်းပေးမယ်လေဘာလို့မှဖြစ်မှာလဲကိုပေးသေးရှိလို့လား40ပေးထားတိန်40ပေးထားရယ်နော်တိန်40ဆိုတော့မမီတော့တခု၄တိန်လုံးသွားပါပေါ့နော်နှစ်လောက်စီးမလားစီးရအောင်နော်ဒီစရာကိုမရအောင်ပေါ့ကျွန်တော်ကြိုက်တယ်နှစ်ဆယ်နှစ်ဆယ်စီးစီးပြီးဆွဲကျွန်တော်စီးပြီးရင်ကြိုက်ရင်တက်တယ်အခုစီးဖို့ပဲလိုတာโอเคโอเคบ๊ายบายโอเคครับซีเลยมีหวานเลยจ้ะเนาะโอ้ตอนนี้อ่ะผลิตพี่ย้อมมีหวานี่อ่ะเราเนาะตะเคียนเลยจ้ะถูกป่ะเลยพี่อ่ะสร้างไว้ยิ้มเลยฉิบาเลยพี่อ่ะป่ะครับพี่อ่ะจ้ะพี่อ่ะตุ๊ดได้ป่ะงาได้ตุ๊ดแล้วงาได้ตุ๊ดซินดาไปงาได้ตุ๊ดซินดาไปกูยี้อ่าวเอ้นามเนี่ยซินดาได้ตุ๊ดဖြူကြီးလားဖြူကြီးပွင့်လောက်ကြဟိုပွင့်အပွင့်လိုက်ကြောက်ကြီးကြီးလေအခုလောလောဆယ်တပါမကြည့်တကြည်လေးတော့50အောင်မရအောင်ပဲမကြည့်တကြည်လေးတော့ဟာလာရင်ပြောပြမယ်တော့ခွေးရအောင်တော့စော့တော့စော့အောင်ပါပဲဒီတိုင်း3နှင်းခွဲ3နှင်းခွဲဒါမရှင်းဘူးเนาะဒီကောင်ဘဘူးလိုင်းမရပါဈေးဘယ်လောက်လဲ30ယောက်ချရအောင်เนาะ30ယောက်30ပြေးလားဟွန်းဟင်ပြေးတော့ပြေးတော့ဒီကောင်ကအစီနည်းနည်းလိုတယ်နော်မဲကတော့ကောင်းတယ်အစီနည်းနည်းလေးလိုတယ်ငါတို့18တိန်းကြောက်လေးပြန်ကြည့်အောင်18တိန်း18တိန်းကမရဘူးလေလာပြေပါဦးဘယ်လောက်မှတယ်လဲ18တိန်းရမစိုးကွာတိုင်းကောင်းမှုတဲ့ကောင်းကောင်းကြည့်မရလို့တဲ့ရှင်းတယ်ဒီတာဒီကောင်ကရှင်းတယ်နော်ကိုရောဓမ္မကြီးဖုန်းနံပါတ်ပါလားဖုန်းနံပါတ်ပါလားရှင်း78သိန်းနောက်ဆုံးပဲမေးလိုက်မမေးလည်းကျေးဇူးပဲမေးပေးသမားနီးရလဲ30အောင်မစီးနဲ့အာ30အောင်မစီးနဲ့နော်မမေးတဲ့ပန်းကြီးကိုလမ်းဆွတ်နေလို့ပဲရော့ပြန်ပေးလိုက်မယ်ကွာဈေးရောက်กว่าတာအာယုံဖြတ်လိုက်တော့မယ်30အောင်မမေးတော့ဘူးတဲ့အာတို့အချင်းနေလဲလကားချွတ်တော့မှလေနော်ကိုတို့လည်းချိန်ပေါ့တော့အဲတကယ်လို့ဒီကြောက်လေးက50စီးခဲ့တယ်ဆိုလို့ရှိရင်အ
ကိုတို့ချိန်မှာရောင်းရင်ဘယ်တော့ပြန်ရနိုင်တယ်လဲမျိုးတွတ်ပြီးတော့လူကြပါတော့တရားကတော့လုံနေကွာဆိုတဲ့ဒီကတော့60 90လောက်လိုက်လို့ရတယ်အဲဆင်ကြီးပိုင်းမဲဆိုတဲ့ဒီကတော့50နဲ့တော့ပြီးတော့အမျိုးပေါ့နော်ကြောက်ဆိုတာတရားနဲ့တော့အမြင်မတူဘူးလေနော်အခုကျွန်တော်ထိုင်ပြီးတော့ဈေးပြတ်ပေးနေတယ်ဆိုတာအခြေခံအစ်မဲကြည့်တယ်ပေါ့နော်တကယ်တမ်းကျတော့အကိုတို့ကကျွန်တော်ချိန်မှာဝယ်မှာဆိုတော့အကိုတို့ပုံမူတည်တာအကိုတို့ရဲ့လှုပ်ချက်လှုပ်ွက်တွေတော့ကျွန်တော်မသိနိုင်ဘူးလေကျွန်တော်ကဒီမှာအခြေခံအစ်ပေါ့နော်ပြောလို့ရှိရင်တော့ဒါလေးပြောလဲဒါလေး30ပြောတာငါတယောက်ပဲဟမ်မရှင်းတာပြတယ်မှာခေါင်းလေးတွေမရှင်းတာအဲမြင်းတာလေးတွေပါတယ်ပြောလို့မြင်းတာတော့မပါခဲ့ဆိုတော့ဒီကောင်ကတော့အဲ30ဝန်းကျင်လောက်ဝယ်ရမှာအခုကတော့တိမ်ပိုင်းပဲကြိုက်တယ်တိမ်ပိုင်းမရဘူးလားတိမ်ပိုင်းတိမ်ပိုင်းပြေးတာဘယ်လောက်ပြေးတာခဏတိမ်ပြေးတာအမ်အဲ့ဒါအဲ့ဒါ30လောက်ပါဘယ်ဆိုရောကျွန်တော်တို့ကမကြိုက်တော့တော့ညော့တာလေးပြောင်းနေတာလေးစည်ကြီးပိုင်းကောင်းတော့ဘာပြေချုံတာလားမသိဘူးကျို့ဘို့ကျွန်တော်မရဘူးတဲ့ကိုကြီးစော်မောင်ရမယ်တော့ရမယ်တော့အစီတော့တောင်နေမြိုင်းကြံနေတော့စိတ်မလို့တယ်တော့ကိုယ်ကိုယ်ပြာကြည့်အောင်ဓာတ်ရုပ်ဖြစ်လိုက်တာအဲမောရောမနာရီယာလန်တတ်တယ်ဆိုဒီကောမလန်တော့ဘောဟိုးကိုရောမဖြစ်ခင်မှာဆိုတော့စိတ်ကူးတော်တော်ရင်တော့ကောင်းတယ်ကြံမဝင်တော့အကာရင်းများရစ်သွားမလားအတွင်းရင်ဆန်းသွားမလားပြီးတော့ကွာအာဘယ်လိုဖြစ်သွားရောလို့စစ်ပြောလေတကယ်ကြီးနင်းနီးပြောအာစင်းနီးစီးတယ်တိတ်မိုင်းမဲတကယ်ကြီးဟာလာဒီအစီပြတဲ့နယ်လက်နယ်လက်ပြည်ဝရှိတာဟောတစ်ဆယ်တော်တော့ပြီပေါ့ပြီးတော့ရအောင်အစီပြတာလေးဘယ်လောက်လဲ။နီနီ30စီးမယ်။ငါတယောက်ပဲတကယ်ရ။နီနီပြောပါမင်းကလည်းအားစီမဟုတ်ပါဘူး။အားစီကအော်ရင်ပါမဖြစ်လို့လေ။မော်တာပုံများစိုးနေလားလို့။ဘယ်ရောက်လဲမင်္ဂလာပါ။ဘောကြီးကျွန်တော်ခေါ်လိုက်မယ်နော်ဘာလို့။နာမည်လေးဘယ်လိုမှတ်ထားပြရမလဲ။အာယုံ။ဟာ။ဘယ်လောက်ပေးထားရလဲငါကြီး။အညာ25ပြည်တာဟုတ်ကဲ့ခင်းကြီး30ပဲပေးနေတော့ဟောဟုတ်ပါကွာမကဲတော့ပါဘူးနော်အဖုံစားရတော့ကိုရိုဒီเจ้าကဖုံသားစားရရကျလောင်းညချင်းရှိရနော်အမကျတော့တမျိုးလေဒီအနာမပါလို့ရှိရင်ပေးပြီနော်ဒီအရာအနာမပါလို့ရှိရင်ဒါပျက်စီးထွက်တော့ပြီကြောက်ကကွာဒီအနာလေးကိုတစ်ချက်တွက်နေရတာဘယ်လို့ဆိုလဲသေးရလေနော်ဟုတ်လားတကယ်ကြီးဘာသာစီမနီးပြောလေဟာကြောက်ကတသေးလေးကိုနင်းကနင်းမရဘူး30ယောက်ချအောင်လေ30ယောက်အဝေးဘယ်လောက်ဝေးလဲအစိုက်ပြေတာဟမ်အစိုက်ပြေတာလား25ဒိန်းโอ้ဒီတော့ဘူးကြာဒီမှာအကာရှိအောင်နော်အနာတက်ပါတော့မစိတ်ပြေရတယ်မိုက်တယ်ဟေးအကုထုံးလင်းကုထုံးလင်းမှန်ကအခုမှမြင်တယ်ကွာနော်ကုထုံးလင်းခဏလေးကုထုံးလင်းကုထုံးလင်းဟာဘူးကြာကမစီပါဘူး90ပဲပေးလိုက်တယ်နော်စိတ်ပြေးရတယ်ဆိုတော့အပွင့်များရနေပြီလားဆိုရင်ပြန်ပြီးပြုတ်ပြဲကြည့်နေရခုံစမ်းပေါ့ခုံစမ်းတော့ပါသားမြင့်လားစိတ်ပြေးရတယ်နော်မိုက်တယ်ရောက်ပုံမှန်ပြန်ဖြစ်သွားပြီဝယ်လက်တွေနဲ့စီနေနောက်လုံးရဦးသားပြေးပြီအဲပြောတာပဲစ
ိတ်ချပါစောင့်ဝေးမယ်ကောင်းလေးမရောက်လိုက်လားမင်းမြန်တာကွာပြန်သွားပြီပြန်သွားပြီကိုကြီးဘလို့စစ်မြန်တာကွာကောင်းလေးကကချင်မိုးကြီးရဲ့ရှာကြည့်။ဘယ်ဟာရအတိုင်းပြောတာပဲကချင်ပဲ။ဈေးဘယ်လောက်လဲ။ဟာဒီဟာဒီဟမ်။တစ်ဆယ်ယောက်ခေါင်းအောင်လေတစ်ဆယ်ယောက်။ဖွင့်ရှင်ရအောင်ဆွဲထားမှ40ထားတာ။40ထားတာ။ပြင်းကျွတ်50ရော။ဟမ်။50ဆိုမင်းပြောတော့။ဟုတ်လေ50ပြတ်တယ်လို့။50ပြတ်တာ짐까이봐우등이야대주왜대개이40빌라라왜티코레라다블라래공야랑동안하세요니니블라래니니야나래아세요야블라얼레우노ဘယ်ခါက42သိန်းနဲ့ဝယ်တာက6တတိတက်ပို့ပြီးတော့တင်းနေတခုอ่ะလေနှစ်ခုပေါင်းဒီလိုမျိုးအကြီးနှစ်ခု42သိန်းနဲ့ရအောင်ကိုတော့မမေ့လားမသိနော်အဲ့တော့ဘယ်လိုလဲမသိရပါဘူးဘယ်လိုတော့ခုတည်းอ่ะဘယ်လောက်ပေးထားလဲ80ပေးထားတယ်ဟိုဘာလဲဒီတခုတည်းနဲ့အတိတ်80ပေးထား350နီးနီးပလားဟုတ်ရေသူကဟိုလူ350ဘယ်လိုတောက်လို့မတတ်လားသိန်းဘယ်လောက်150 10ဘိုင်းကြိုက်တယ်ဟုတ်ဘယ်လောက်ပေးထားလဲเซเว่นกองๆใจดิซื้อก็เลยมากองๆกองๆแล้วไล่ไปเลยครับเซเว่นกองๆใจดิเนี่ยเอาดิ้งเนี่ยไปท่าดิโอเคเจ๊ซื้อมาญีดิเนาะซื้อ2คนเลย2คนเลยซื้อมาบลาเลยใช่ซื้อได้อ่ะจรอะคุณนะบาเนี่ย3ใบไปเอาซื้อมาบลาเลยบลาเลยเชียร์นี่ปลาเลยนี่ปลาเลยนี่4 6 8 10บวน10บวนตะบวนโอ้ตะบวนโอ้30เนาะ500เอาจ้ะ500เอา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 မနီးဦးမနီးဦးတော့ဘူးလေးစိတ်မှာလည်းတော့90เนาะကျွန်တော်တက်ထားတဲ့အတူတူပဲဝင်ရနော်390ခုလေးမှဖြုတ်လာတယ်တဲ့စိတ်လိမ့်မှာဗာနော်ကျွန်တော်ဝိုင်းနေမှာတော့စိတ်လိမ့်မှာဆိုတော့ချောတယ်ဝင်တာနာမည်ကြီးပဲစိတ်လိမ့်တောက်တော့ပြီးဝင်လို့စိတ်လိမ့်မှာခေါ်လာဗာနော်ဒါလေးကကျွန်တော်တက်တာတပွင့်ကို30ကျွန်တော်ဝင်လို့ရတယ်တပွင့်30ဟော10ဝက်ဆိုရင် 300 ကျွန်တော်အတိတို့တက်လိုက်တာဗာနော်ဒါပဲကျွန်တော်စပင်းတော့250ဟာလို့စပင်းပါပါနော်အ190တိတော့မမီဘူးကို190အောက်ကိုမရဘူးပေါ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့နော်ဒီကောင်းကြည့်ပါကောင်းကြည့်ပါဟိုကကျွန်တော်ကဟိုဖြစ်တော့လေလူကအုံတော့လေနော်အခုရှင်းသွားကျင်တာဆက်လေးနှစ်ခုနဲ့ကြည့်ပြအောင်နော်မမေးချားလို့ဒီမှာပါလို့ရှားပါဘူးဟုတ်ကဲ့ဘုရားကြီးနော်ဘုရားကြီးဘုရားကြီးလေဘုရားကြီးတော့အဲဘလာလဲကို3500ဒီနေ့ပြောပါငါကွာ3500ရောဘုဒ္ဓနာဘုပိုင်းကြောင့်ငါစီပေါ်ပေါ်ရောက်လို့ပြန်ကြည့်ဘူးကြည့်ရအောင်နော်ကျွန်တော်တို့တော့ရမောရရင်ဆိုအဲ့တော့ชอบอ่ะเนี่ยมาปูละดิมาปูละมาปูละนะครับนะครับชาบ้ายังล่ะไม่ได้ไม่ได้ชาบ้าครับใช้มันไม่ได้ครับครับนาดาชินเนี่ยเป้จี้เลยจ้ะ6เลยอ่ะเราเวรเลยได้นะเจี๊ยอ่ะเพิ่นมาละดิตัวเซ็งอชวินยีของมาป่ะเนาะโอ้ยลดลงดีอ่ะไม่ได้โอเคโอเคก็สง่าตะตะมาชิชิมั้ยဆယ်တရမစီလို့ရှိမယ်ဘောပဲ6တရမ6တရမ5ရှိမယ်ဗနာဆတဲ့တရမစီလို့ရှိမယ်ဗျာဟာဝိုင်းလေးဗနာဝင်နော်ခွာလေးကဘဲဥပုံလေးသွားမှာဆတဲ့တရမ0ပဲသွားညီညီညာဝိုင်းလေးရှိပါရဲ့နော်ကလျားနေတော့တစ်ဆိုင်ထဲပါဗျာ9တရမ1ရှိတယ်ဗျာဟုတ်ကဲ့ဒါကတော့ဒီလိုပါပဲ။ဒါကတော့ဒီလိုပါပဲ။
ကျွန်တော်ရာပိုင်းနေကျတော့အကုန်ဖြောက်ကြည့်ပြီးမှဖဲမှာအနာပါရဆိုရင်တော့ကျွန်တော်တို့ကမယူဘူးနော်စာလည်းကတ်ထားတယ်ဆိုတော့ဖိုင်နယ်ဆိုရင်တော့ကျွန်တော်တို့ကစစ်တဲ့အချိန်မှာတော့ဖြုတ်ပြီးတော့အပွင့်ကိုစစ်ပါရနော်တရှိအပြင်အပေါ်ကအခုကျွန်တော်ကြည့်ရတဲ့အနေအထားတစ်ခုကတော့အညီလေးတော့နည်းနည်းလေးပါတယ်ဗျာနော်နားလည်းရှင်းပါတယ်ဒါမှမဟုတ်ထက်နာလေးအဖက်ကလေးအနာဖက်လေးတစ်ခုပဲပါတယ်ဗျာနော်ကျွန်တော်ဟိုဝယ်လို့ရတဲ့အနေအထားပေါ့ကျွန်တော်လက်ခံနိုင်တဲ့ကြာချက်တွေတော့ရှိပါတယ်ဒါလေးရပိုင်းကောင်းကြတယ်ဖွင့်ခံရမလားဟုတ်လားဟုတ်လားထည့်ပေးရလားကျွန်တော်ရပိုင်းကောင်းကောင်းကြိုက်တော့ဘူးခဏနဲ့ဆိုင်ပြေးတိုင်းတော့ကျွန်တော်မမီတော့ဘူးဟုတ်လားကျွန်တော်ဆက်ရရှာလာဆက်ဟုတ်ကဲ့ခဏနဲ့ဆိုင်တော့ကျွန်တော်မမီတော့ပါနော်ဟောအားနာတော့ကိုဖေးစေးတော့မမီတော့ဟုတ်ကဲဒါလေးဘလားပဲဗျာဘယ်သူကလဲ1000ပြောတယ်1000ပြောတယ်ဒီနေ့ဘလားဖြစ်မှာလဲ5000အားလားဟောတဲ့တင်တောင်ပြောရမိုက်တယ်ဗျာနော်နဗန်းအကြီးကတိတ်မကြိုက်ဘူးနော်အကြီးကကြောက်အသားတန်းမြင့်တယ်အသားတန်းရမ်းလာတယ်ဒီမှာအကြီးကကျတော့ကျွန်တော်နည်းနည်းလေးတိတ်နေပါနော်အဲဇင်းရည်လည်းမဟုတ်ဘူးကျွန်တော်တို့ဝါရည်လည်းမဟုတ်ဘူးပါနော်သူကမျိုးတန်းကောင်းတဲ့အတွက်ကြောင့်ဒီအောက်ကပနာလည်းမဟုတ်တော့ပါနော်ပယ်ရတော့ကြီးရကိုပယ်တစ်ခုတစ်ခုစိတ်ကလေးပတ်ရှာလေရှိပြီနဗန်းတော့ပဲတော့ပယ်ကြီးတော့ဈေးတန်းတစ်ခုကရောက်ပါနော်အားကြီးဟိုလည်းတင်ညာရအောင်လည်းပါဘယ်လောက်ပေးထားလဲ1000ရှိဟုတ်ပြီဟုတ်ပြီကိုတော့တောင်းတော့မမီဘူးနော်ကိုလည်း9000တော့ကြိုက်တယ်ကိုလည်း9000ဆိုတာငါညီကိုဈေးစစ်တယ်ငါညီကအပွင့်မခံလို့နော်ကိုတော့ဒါမဲ့ငါညီပေးတဲ့3000ကိုကွာမှာ3000ပေးထားရတယ်တည်ဝင်ဟုတ်ပြီတပွင့်ကို1500ပေါ့ဒီကြောက်လေးကတပွင့်ကို1500တန်ပါလေလက်စွပ်တွေရတယ်လေလက်စွပ်ကိုပါတကယ်နော်ခန့်ခန့်တကယ်လောပန်းနေနော်တကယ်တစ်သေးတွေအတွက်ခန့်ခန့်ရင်မိုက်တယ်နော်ဟုတ်ကဲ့ပါဝေကြည့်ကြပါကြည့်ကြပါနော်ဝေကျွန်တော်လက်ထဲကဝဲယူဝဲယူမှကြည့်ရတာမဟုတ်တော့မယူလဲကြည့်လို့ရတယ်နော်ကျွန်တော်တော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ကြိုက်ရင်1000ကျောက်ရာကျောက်10ကျောက်3ကျောက်အကုန်လုံးကျွန်တော်ဝယ်ပါတယ်စီးပါတယ်နော်ကိုတော့ကိုလိုနဲ့ကြိုက်တဲ့စိတ်လေးရှိရင်ဝင်ယူပါမရှိလည်းဘာမှမဖြစ်ဘူးနော်ဝေအဲ3000ထွက်ထားတယ်3000တော့မမီဘူးဝေကသူက1000ခေါ်တာကိုလာနော်ကျောက်ကတော့လာတယ်ဝေပယ်မိုက်တော့ပယ်တကယ်ကိုစိတ်ကလေးကြွကြွပတ်ချာလေးရှိတယ်ကျောက်မိုက်တယ်ဝေကာလာလေးမသိတော့ဘူးကာလာတဲ့ရောရှေ့ပဲကျေးဇူးအားရှိပါလားအဲ့ဒါကြောက်ကွာစိတ်ကလေးကြော်တယ်ပဲကြီးကြီးပဲ Oh my god Oh my god ကာပြောရလဲဘလာလဲခွေးကြော်လေးကောင်းနေတာခွေးခွေးနဲ့ကျွန်တော်ဈေးတဲ့ဖို့ပဲလိုတယ်ဟဲ့လောက်ပါအခွေးတောင်းတော့တောင်းတော့နာနာကိုကြောက်ကောင်ဒီမှာမောင်းနေမောင်းလာတယ်ကိုရောကြောက်တယ်။မောင်းနေမောင်းလာပါလေ။ရှယ်ပဲ။ဆက်ကလေးကြောက်တယ်။ကဲကျွန်တော်မန္တလေးမြို့မှာအမင်းချောင်းမြေနာဝဲတူတူလေးချောင်းမြေနာရောင်းဝယ်ရေးအခန်းလေးကနေတိုက်ရိုက်နေကျွန်တော်တို့နော်ရောင်းဝယ်လေးစနေပါတယ်။17တဒမတစ်ရှိပါတယ်။အလျားအနံလေးတိုင်းပဲနော်။13တဒမနှစ်ရှိပါတယ်။ရှိတဲ့ဓမ္မကိုရှိပါတယ်1000ခေါ်တယ်ဗျာတိမ်မောင်1000တပွင့်နဲ့တော့ကိုနော်ဒီတပွင့်ရဲ့ဈေးပါခေါ်ဈေးပါဗျာနော်နီနီဘလာတော့ဈေးမလဲဗျာနီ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 လေးဘလာမှဈေးမလဲဗျာ5000ကျိုက်တယ်5000 5000ကျိုက်တယ်ကျွန်တော်5000 5000ပေးပြီးသား5000ကျိုက်တယ်ဗျာရှေ့ပဲမိုက်တယ်ကျွန်တော်လက်ကသေးနေလို့လုံးစင်ဝဲဝဲတာလက်ဆောင်ပေးရင်ဝဲတယ်ဝဲတော့မွင်တာဟုတ်တာ1000ပေးရတယ်ဝဲတယ်ဆောင်ပေးရိုက်တာဟုတ်တယ်ဘာကွာတာဘောဝဲကွာတာမသိရတယ်ကျွန်တော်အဲ့မှာ9000ရိုက်တာကျွန်တော်2000ခုန2000တေးရုပ်စီးထားတဲ့အကြောင်းနဲ့ဒီအကြောင်းနဲ့စီးနေရေပဲနော်
ဒါလေးကကျွန်တော်3000ဒါကဆွဲကျဒါကတော့အများကြီးပေါ့နော်နှစ်4 6 8 10 12 14ပွင့်ပါပါပေါ့နော်ဒီရှိရတပွင့်နဲ့တယ်ကျွန်တော်ကဟိုရှားချောက်မရအောင်နော်ဒါပေမဲ့အားလုံးတော့ကျွန်တော် 3000 နဲ့စီးလိုက်တယ်နော်โอเคဒီကိုပဲဗျအချောင်းလေးတွေမစိုးပါဘူးနော်ဒီကိုရှိရအချောင်းလေးတွေကြည့်ရအောင်ကျေးဇူးပါအားအကူလုံးဝမရဘူးဈေးဖွင့်လို့မရဘူးโอเคအားတော့ဖွင့်လို့မရဘူးကိုကိုတို့ကြည့်ရခဲ့ပါတယ်နော်ဒီလိုမျိုးတန်ဖိုးရှိတဲ့အချောင်းမြည်ရတာတန်ဖိုးရှိတာတော့မှတကယ်ကိုလုံးဝရှားပါတဲ့အရေးမျိုးဖြစ်တဲ့အတွက်ကြောင့်ရှေ့ပါနော်မြုံဆန်အနာစာလုံးဝရှင်းချောက်ပါနော်တကယ်ချောက်ဆိုမှချောက်ကိုရာအနာဝယ်ထည့်ရမယ်နော်တင်တောင်းတောင်းခွာတာကိုတိမ်ပေါင်းတောင်းတောင်းခွာပါလေ5000တည်းဝယ်ပေးထားတယ်ကျွန်တော်5000ကိုဈေးစစ်တာအပေးမခံဘူးကနော်ပြပေးလိုက်အောင်ကိုချောက်ကမပြောချောက်ကလှတယ်ဒီကောင်ဘလို့ရလဲဘလားလဲကိုတာဝါနဲ့စွာနဲ့ကျိုးနဲ့ဖြတ်ထားတယ်ကျော်လားကျောက်ကကျိုးနဲ့ဖြတ်တဲ့ကျောက်ဆိုလာတယ်နော်ဘလား3000နီးနီးဘလားလဲကျောက်ကတော့ဒီအသားလားဒီဘက်ညီဝိုင်းနော်ဒီဘက်ညီဝိုင်းနော်ဒီဘက်ကအသားညော့ရပါတော့နော်အသားညော့ပုံမှန်သားပါပဲနော်ခါအောင်အသားညော့ခါအောင်အသားဒီဘက်ကအသားလားအပေါ်မှာလားကျိုးအပေါ်မှာကွန်ချက်ကနော်ကွန်ချက်ကြီးကလာတယ်ကျောက်ဟောင်းပြရားလေးကဟိုရင်တော့ကျောက်မို့လေနော်ကျောက်ဟောင်းကိုမို့ကဒီလိုမျိုးကြောက်အောင်လေမက်မီးရဒီလိုမျိုးကြောက်အောင်လေအများကြီးစားဘူးလေကျွန်တော်တို့လည်းတော့အများကြီးတည်းရဘူးလေဒီခေါင်မက်မီးအကောင်းကောင်းမက်မီးရနော်ကျွန်တော်ရဲ့ကျေးဇူးရှင်အခေါင်ပဲကျွန်တော်ရတာကတော့အရေးကြောက်နော်ဒါကကျတော့အနာကြောက်โอเคအောင်မရှင်းတာဗျနော်ကြောက်တာတန်းကတော့နံပါတ်6ခွဲတော့ရောက်တယ်ဒါအကိုတို့ကျွန်တော်တို့မော်စီစာနော်မော်စီစာကျွတ်စန်းကိုဖြတ်ထားတာပဲကျွတ်စန်းတော်မျိုးတိုင်းအစမ်းပေါ့ကွာမော်စီစာကြောက်တာစမ်းတဲ့ဟာကိုဖြတ်ထားတာဒါတော့အဆင်မဲသွားတာနော်အကိုတို့ဒါမော်စီစာလိုက်တွေပါလေကြည့်တယ်ဆိုလို့ရှိရင်ဒီအသားတန်းလေးတွေမှတ်ထားပါနော်ဒါမျိုးလုံးစုပ်ကိုဝယ်ဖြတ်ရင်ဒီမျိုးအသားတန်းဖြစ်တတ်တယ်ဟုတ်မလားကြောက်ဆိုကိုတိုင်ဝယ်ဖြတ်မှမဟုတ်ဘူးလေ။နောက်တို့များဖြတ်ပြီးသားကြည့်ရတယ်ပြင်ရရတာပဲ။ပြင်ရဆိုယူတတ်ဖို့ပဲလိုတာ။ကိုကြီးတို့ရေ။နော်ဒါဆိုလို့ချင်းဒါဆိုရင်သူ့ရဲ့တတိပဲနော်။အဲကြောက်တာဆန်းနေပေါ့။ဘာညာတရကရောနော်။မခြားစားပေါက်ပါတယ်ပေါ့။ခြားစားပေါက်ပါတယ်ပေါ့။နံပါတ်နဲ့ကစုံမနဲ့ဖြစ်မဲ့ကွာ။အဲ့လေ ဘယ်ဘုံကြည့်လဲဘယ်ဘုံထားရတာဟုတ်တယ်ဇဝဲဘုံက2ချမ်းမဲကျော်2ချမ်းစီဆွဲထားတယ်လို့ပြောတာစီဆွဲထားတယ်ကောင်းမရှင်းတော့ကွာကောင်းရှင်းမစိုးဘူးနော်ကိုရော့လက်ရလိုင်းတော့မှာဖြူတက်လာတဲ့ကြောက်ကိုလောကထုတ်ထားတာပို့ထားတယ်ဆိုတော့နော်အရှင်ပဲနော်အားမောလဲဘူးကင်းကြောင်လားကြောင်ကလေးကလေးကြောရလားလေရှော်ရအောင်ရှော်အဓိကကျွန်တော်ရှော်လေးတွေမှတ်ကြည့်ပါဟုတ်ရင်ခေါ်တော့ကြာတော့ဆေးပါဒီတိုင်းကြည့်ပါကျေးဇူးအကြီးတော့ကြီးပဲနော်အကုန်လုံးကြည့်ပေးအောင်နော်ကျွန်တော်အစုံလုံးကြည့်ပြီးတဲ့လူရောကြာမဲ့ကိုရောမျက်စိရှိရမြင်တဲ့ဟာလေးတွေဒါကကျတော့အဝါလိုက်လန့်ဝါပေါ့နော်ချိတ်မဟုတ်တော့ဘလက်ချိတ်မဟုတ်ဘူးသူကလန့်ချိတ်သူကမီးပေါက်တယ်ဘေးကိုလေမီးတွေထွက်နေပါနော်အပြောအစိမ့်မဟုတ်ဘူးသူကအဝါလိုက်ဒါလေးဘလက်လဲတရားပြောတယ်ဆရာတော်မရဟုတ်လားဒီလောက်ကတော့ဒီလောက်ပဲတော့ကျွန်တော်လေ level ရှိတယ်ဘောကဘလက်လောက်ထွက်ထားလို့လဲဟုတ်လားဟောလားဆိုတော့မကိုက်တော့နော်ဒါလေးကတော့20တဲ့တော့လန့်လည်းဖြစ်တယ်ချိတ်မဟုတ်ဘူးဘလက်ချိတ်မဟုတ်ဘူးလန့်ချိတ်အဝါလိုက်တော့ပေါ့လက်ပြန်တယ်ပေါ့နည်းနည်းလေးကလာပြတယ်ပေါ့ကျောက်ကတော့မလောက်ဘူးလာတယ်နော်ဒါပေမဲ့20လောက်ပါတယ်ပေါ့အဆင်မပြေဘူးနော်ကျွန်တော်ဟိုတယ်လောက်ကလေအခုတော့မမီလာ4လောက်ကိုအကြီးတွေကမှ52တိန်းနဲ့ရတာလေတကယ်ကိုရှင်းတန်ရှင်းပလန်နဲ့တန်တာနော်ငွေလိုလိုရောင်းသွားတာအပိုင်ရှင်ဒီလိုမျိုးဟာဆိုရင်တစ်ခုတစ်ခု4ခုလောက်ထပ်ပါအသာတဲ့မီးကာလာဒီတက်လာပြီးတော့ तू ကဂျိတ် तू ကဘလက်ဂျိတ်ဒီကောင်ကလန်ဂျိတ်
买呀，行，喊你叫点谁别来了，明天也叫你进来的话，记住呗。谁的不盖了呗？那。空票，空票呀，对吧？那空完钱了，对吗？我们一门里吧，都对吗？一高的嘛，那。一高的，我的也高嘛。看你的意思了，干那个几一几高嘛，我那没办法。你们那批的来讲，蛮高嘛，我那。OK， 记住。金刚刚的呢哪里啊没有得要的高要的高要鸡的比较嘛就能够高要嘛牛沙那故事高要鸡高要的你刚才高要鸡现在把我那谁不到了谢谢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 谢哎，伢买来的嘛，都去了。大家就是买那看没有，交那海不？看不到拍的都没嘛，交那海多不？那等于我都等于我公司呗。他们交个那边嘛，伢有点身边事了喏。过去那外头交个，一堆的苦交到买到嘛，哦，过听不的一堆事呗，就那不老白问问。俺得当没问问，俺等没问问，俺当没问问不咯？一堆搞那里就那多问了吧？问，有什么办法？那有什么办法？晓得不？没事，没办法的。这谁表的？你你表个？马登呀？他登一回，接着，他那个登一回，穿个鞋的，穿个鞋裤吧，叫他的呀，你那里接娃路的呢？他哪么皮嘛嘞？他登一回四百块，四百块不？被谁洗了啦？谁洗的鬼娃嘞？过来，过来叫了。不浪心嘛嘞？啊？十块没来呗，十块。啥的十块是吧？啊，对方的也拉的过呢，白的拉的，鸡的，拿啥的钱嘛的？哪里不拉嘞？那关系啊？哪里来的？是啊，是啊，他就是嘛他，六点点差别那个。那关不拉嘞个？八老表的，你你表个？你你找哪块呀？没嘛？在关地下了，在关地块块都下了，没有了，在关地没有，那接触啊，交叉的，在关地没有，那。哪里不老的你嘛？那搞你你表吧你嘛？哪八的？哪的龙八的呢？你你表吧你嘛都爷？谁的呀？谁的呀？刚刚妹妹。莫西沙叫，呀，莫西沙撇的，叫西高的，莫西沙脱的，不地方呢？那谁要过刚刚妹妹？乔队。不那么撇嘛嘞？乔队喂。是不？那乔队喂，是不？你们。
ဘိုင်းကြိုက်တယ်ဗျာတော့ဒါကြီးတော်တော်လာအောင်ဒါမလို့ရလဲဟုတ်ပါအော်လာတယ်ဗျာတော့ဒါအခုဟာလာဟာကိုအားနာလိုက်တာနော်ဘလားလဲကိုရကြိုက်တယ်ကိုရဘိုက်တယ်ဒီနေ့ဘလားပြစ်မလဲနေရအောင်ရမလားကက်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 ဘလားလားပြစ်မလဲလာတယ်ဗျာနော်ချောကြီးရလက်ပတ်ဘလားကုန်းရမလားတုံးကုန်းအဲဝါဝဆိုက်က73တိုက်73တိုက်နည်းနည်းအောင်ကျော်ဟဲ73တိုက်ကျော်အလုံးရေးလိုက်မယ်နော်1 4 6 10 12 14 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 你呀看看那咋了够不够啊看你看看东宫咋说的找个哪里呢这样啊这你呀没看不了这样啊这啊不能不能啊都啊鬼啊嘞တော်တော်အားတော့ဘယ်လိုလိုက်စားလဲအဲ့လေကိုအားနာတဲ့စိတ်နဲ့ပေးတာဒါဘယ်လိုမှမကြိုက်ရင်ကျွန်တော်ယူမှာတိုက်ထဲဝယ်သူရှိတော့ကျွန်တော်ယူမှာ3ကုန်းစားလက်ပတ်3ကုန်းစား73စိုက်တဲ့ကိုကြီးတယ်နည်းနည်း73စိုက်ချော်ချော်ရှိရပေါ့ကြောက်အစီအသားလုံးဝမိုက်တယ်မြင်တဲ့တိုင်းပဲကိုဒါဓာမီမထိုးတာလေးဦးနော်ဣနေရဗျာအညစ်အဆန်နေတော့အနာမပြောနဲ့အညစ်အဆန်တော့မရှင်းနဲ့ဗျာနော်ကြောက်တာလုံးကျော်ပဲဒါလက်ပတ်လောက်ထားတာတကယ်တော့ကျွန်တော်လက်ပတ်ပြောင်းမလိုက်ပါဘူးနော်3လက်ပတ်3ပတ်စားခုလက်ရှိကျွန်တော်ပေးထားတဲ့ဈေးကလက်ပတ်တစ်ကုန်းတစ်ပတ်တစ်ပတ်ကို50တိန်50ဈေးပေးထားတယ်ပေါ့နော်မလောက်လောက်ကိုတိန်150စီးမယ်စီးတော့ပါကိုရီကိုတွေပဲဘာဖြစ်လဲစီးရကိုတို့ကဘကွာပဲနဲ့ကိုရလလုတ်ပါစီးတော့ပါဟုတ်ဘယ်လိုမဖြစ်ပါနဲ့ကြာကြာရင်တက်မှာပေါ့ကိုရလုတ်ကြည့်ရမှာပဲလေစားနေရပေါ့လုတ်ပါငါကိုရလုတ်ပါလုတ်ပါဟိုတော့အရင်တော့မကက်ပါဘူးခုမှဘာလို့စိတ်တွေတောင်းသွားတော့ပါဗျာဆရာကြီးကလုတ်ပါလုတ်ပါကိုရလုတ်ပါညနေဘယ်လိုမှာချွန်ပါဟဲ့လေအလားချွန်လေးကိုရတယ်တရားပေးတဲ့ဟာချွန်ယူမဆိုင်လို့ဟာချွန်လေးဟဲ့လေမတူးလေကိုရချွန်ယူခဲ့လေပေးမယ်လေတရားကလည်း200ကို150ပေးတာကမှနည်းတယ်ထင်လဲမစီးနဲ့ကိုနဲ့ကျွန်တော်ကသွားပြီတေကန်းပြတော့ဘာလဲပါ့ကြည့်တော့ပြန်ပြေးလိုက်ငါကြီးတို့တော့ပါအဲ့ရလေးတော့ပြန်ပြေးလိုက်ပြန်ပြေးလိုက်ဒါလေးလားရောက်ပြန်ပြေးလိုက်စိမလားလုံးမဲ့ကိုရောက်ပါဘူးဟာမို့လေအခုအခုရောက်ခိုင်းတာမဟုတ်ဘူးလေစီးခိုင်းတာလေဘာလို့กว่าမ200ကက်ကက်ကို150ပေးတော့ဘယ်လိုกว่าတော့กว่าတယ်ကောင်ရောင်းပါယူဒီမှာချက်ရရဲ့ဘာလို့ရောင်းရောင်းပေးမှာလောပါလောပါမိတ်ဆွေတွေကိုတို့ကျွန်တော်ရောင်းပြီးရနော်ပစ္စည်းရောင်းပြီးပစ္စည်းရောင်းပြီးအာအပြုံးနေလားဘာလေးဘလောက်လဲဘာလို့မကြောက်ရလဲဆိုတာကိုညံနေရလေကွာတကုံးချင်းမတူလားဒါလည်းဘလားလေတကယ်ကျွန်တော်ဒီမှာရင်အောင်ပဲလုံးအတင်းချင်းမညီဘူးဟုတ်တယ်ဒါလည်းဘလားလေ70ဆယ်တယောက်ဆယ်တယောက်ဆယ်တယောက်မနည်းဘူးကြ3တဲ3တဲဘလောက်မှလဲအနာလေးပါလို့3တဲ3တိန်ပဲ3တိန်ပဲဘာဘာကဘယ်လိုလဲဒါ59 59ငါးတယောက်ပေးမလားတော့တသိန်းခွဲတသိန်းခွဲအေးစီးပါလားမမီမချိုးတော့မှာတော့အကိုတို့ဒီမှာချိုးတော့မှာတော့တသိန်းခွဲစီးပါလားဒီတော့အကိုတို့တိုင်းတသိန်းခွဲစီးပြီတော့တသိန်းခွဲဥပဒေလို့ပေးတော့တော့ပြောင်းပြောင်းမလို့တော့တော့တရားဝဲလို့တော့မနော်တသိန်းခွဲဥပဒေလို့ပေးတော့တသိန်းခွဲစီးပြီနော်ခင်းခွင်လေးပေါ့နော်ပန်းတက်လေးပါလေလိုက်လို့ရ
ဆိုင်မှာနှစ်ဖက်လက်တော့တဲ့ဆိုင်ဝင်လာပြီဟုတ်ပြီကိုကြီးမြင့်သိစင်းလာခဲ့မယ်တော့စင်းလာခဲ့မယ်ဟာကိုကြီးဆိုင်ပြီးသွားပြီလေကိုကြီးညာအောင်တော့ကိုကြီးညာအောင်ထည့်ပြီးမယ်တော့ဘယ်လောက်လဲအမေကခိုင်းပါတယ်တကုံ5000အောက်ကြိုက်တယ်ဟာအောက်ဝင်နေတယ်အဲ့ဒါ5000ပေးရမှာလား4ကုံလုံး5000ကောင်းပြီကောင်းပြီပေါ့ဒီတကုံ5000လို့ဆရာသမားရဲ့ဝေးလာပါဦးမဝေးပါဘူးကောင်းပြီ2000ခွဲ3000ပေးကြနော်တကုံ3000 4ကုံ1000 2000လာရတော့ဟုတ်အဲ့လာတယ်မောက်တာ6လေးလာတယ်နော်ကိုယ်တိုင်လုပ်မယ်ဆိုရင်လက်ခါက6တားမပါတယ်ဟိုကိုယ်တိုင်ဒီလိုမျိုးစက်သုံးဆိုင်ဖောက်မယ်ဖြတ်မယ်ဆိုရင်တော့နော်တလုံးကို1000ဒါ6တားမပါမူတည်တာပေါ့နော်ခါလေးဘယ်လိုလဲဘယ်လိုလဲအားလည်းအောင်ရှိတယ်အနာလေးပါတယ်ငါကိုရတစ်ဆယ်အောင်ကြိုက်တယ်တိမ်ပိုင်းတိမ်ပိုင်းတိမ်ပိုင်းဒီနေ့ခုနကဒီတက်ပေးတဲ့ဟာလေးရတာဒါမပြောသေးဘူးလားချုပ်ပေးလိုက်တာဟောဒီပါနားနားတယောက်အောက်မှာအနာပါလို့ကိုကြောက်ထားလာတယ်မဆိုအနာပါတယ်တတိယဝဲဘာမှဖြစ်ပါလဲနားမင်းကြောက်နေတယ်စီမနာအဲ့ဒီနဲ့တည်းချက်တားလေးလာတယ်ပဲနော်တည်းချက်လေးဘယ်လောက်လဲတည်းတည်းလေး50စီမကြိုက်ဘူးနော်ကောင်လေးတည်ရဲကွာနော်ရေချင်းရှိပါဈေးဘယ်လောက်လဲ50တိပြီမယ်ဟမ်50တိပြီမယ်ပေါ့ငါတယောက်ဝေးတယ်တကယ်ချင်းအာသူကွာတယ်ပေါ့ဒီတတော့မရမှာဟုတ်မင်းဟောကဲပါဟမ်ဟုတ်ငါတယောက်ကွာတယ်ပေါ့ဒီဟုတ်လားဟုတ်2000ပေးမယ်လေဟုတ်လားကွာတယ်ဟုတ်ဆိုးမဆိုးတော့ကြောက်ကတည်လို့ပြရေချင်းရှိတယ်ဟုတ်ရေချင်းရှိတယ်တတော့မော်ကွာတတော့တော့တတော့ကိုကျွန်တော်တို့ပုပ်ဥလိုင်းထုတ်လို့ရတယ်ဒီကောင်6တန်းနံပါတ်မှာ6ခွဲဒီပေးနာမှာခုံးပတ်လေးပါတယ်ငွေချင်းစီးမိတော့ဟာမရဘူးဟမ်မရလို့ဗျာ2000ပွဲ2000ထည့်ပေးမယ်ဘယ်ကကြောင့်ဘယ်တော့ပေးလိုက်တော့သူကလည်း10မီတာ10 Oh my god ယောက်ဒါလေးဘယ်လောက်လဲဒါလေးအဲ့ဒါလေးဟမ်90ရောက်ပေးငါတော့90ရောက်ပေးအားတရားကြိုက်တဲ့ကို3ဝင်3ဝင်3ဝင်5ဝင်10ဝင်ပါတယ်ဒါလေး2000ခွဲ2000ခွဲ2000ခွဲကိုစီးမယ်နော်2000ခွဲစီးမယ်ဒါလေး2000ခွဲစီးမယ်ပယ်လာတယ်နော်ကိုဒီထိတ်ကဟာကမိချစ်ဆံကောင်းတော့ရှိရပါတော့ဒီအသေးဆုံးလေးကကျန်တဲ့ဟာတော့ကိုယ်တို့အထက်တော့ကြီးရပါနော်အားလေးတို့ကျွန်တော်ခံမှန်းကြည့်ပါကျွန်တော်တို့ကအခုမြင်းမြတ်တာရှိအောင်ပါနော်ကျွန်တော်ကိုယ်တို့ကိုဟိုတိုင်းပေးပါတယ်နော်ပြောပြပေးပါတယ်ဗျာအနာစာလေးရှင်းတယ်ဗျာအနေနဲ့အညိအမဲ့လေးပေါ့အညိလေးပါတာလွဲ့ကြောက်လေးလာပါတယ်မြူတန်းလေးပေါ့တိမ်ပိုင်းကြောက်လေးပါနော်2000ခွဲ10ဝက်တဝင်းကို2000ဝင်းလုံးတော့ပဲချမယ်ဗျာနော်တိမ်လက်ခါမပါသေးဘူးနော်ကိုဒီကောင်လေးဒီမှာရှိတယ်ပွဲများတယ်နှစ်သိန်းနှစ်သိန်းဟာဘယ်ရလှုပ်စမ်းမှာရွှေစုရတဲ့ပွဲကနှစ်တော့ပွဲကျောင်းရှိတယ်ပွဲမပေးရပါဘူးဟုတ်လားတော့မရတာပါဝင်နှစ်သိန်းပဲပေးရလားငါတော့မေ့သွားရောမရဘူးဒီနှစ်သိန်းပြန်စည်းလိုက်လေဟုတ်ပါပြီကိုရပါရနှစ်သိန်းပွဲနှစ်တောင်းလို့ပွဲကငါတော့ပွဲမရှိတော့ဘူးဟမ်ဟာဆိုရင်ကြောက်ငါတော့ပွဲကနှစ်သိန်းကွာမရဘူးဝင်းသိန်းတော့မရဘူးဆိုပြောလိုက်လို့မြန်လာစီပြီးတော့နှစ်ခွဲနှစ်ခွဲစည်းသွားလဲနှစ်ခွဲမရဘူးဝင်းသိန်းမရဘူးဟုတ်ပြီကျေးဇူးပဲအောင်လို့ဝီမူလို့ရတာကတော့
တယ်လေဈေးဘယ်လောက်လဲတကယ်ကြီးအများကြီးချင်းချင်းဟမ်အများကြီးပြောလို့မရဘူးလေတကယ်ကြီးငါဒီမှာအဖုံးမှာပါသွားတာကြီးရောအမမှာနည်းနည်းညော့သွားကြိုက်ဦးကွာနော်ไม่กินยาพี่ล่ะเงาอู้ฮะไม่กินยาอู้ได้แต่เค้าไม่กว่าโลตะไงยะตองจิไปแม้ใจล่ะ8000 8000ฮะไม่เอาดิตะเต็งซีว่าแล้วกว่าแม่เราไม่เอาแล้วซะตะเต็งพี่ยาล่ะยังซุละจิงก็ตะเต็งเปลี่ยนซีไปแล้วกว่า2000แน่ตะเต็งพี่ยาล่ะฮะ2000 2000ก็พี่ได้มั้ยล่ะแม่ฮะ15เต็งจอกอ่ะล่ะโอเคๆทุ่นจั่วๆนามแม่แน่ล่ะเข้าแม่เนเน่ไว้มาโลไอ้มาจิไปล่ะล่ะအချိုက်တယ်เจ้าကငါလိုက်တဲ့လူတွေမကြိုက်ကြဘူးကွာကိုတို့အချက်ရပရိယာတော့မော်စီစာကြီး15နဲ့စီစာတွေကမရဘူးခဲ့ကိုတို့ဟိုကပြုလို့ရှင်အခုဖြေမှာတော့ပြန်ကြည့်ပေးတော့လိုင်းမကိုက်တော့ကိုတို့နဲ့လိုင်းမကိုက်လို့တယ်တော့တစ်ခွဲဘယ်နဲ့တိုင်းခွဲနေပြီလားမော်စီဟမ်နှစ်သိန်းနှစ်သိန်းပြန်ကြည့်မယ်ဘယ်နဲ့တိုင်းရပြီလားနာမည်ပါလားနာမည်ပါဘူးကြည့်ရလေဟုတ်ပြီဝိုင်းကျင်းလာကြတယ်ဒီကရာရရတယ်ဒါမရလူစရာ3လုံးရှိရတော့ခဏဝိုင်းကျင်းလူရအောင်တော့ပတ်စာရှင်းပြတော့ရုံအဲ့မင်းတို့ကြည့်ရလေငါမအားဘူးအဲ့တော့ကျွန်တော်ကြည့်ရလေကွာမင်းလည်းမအားဘူးကြည့်ရအောင်အေးဝိုင်းတိမ်မလာလိုက်ပါလားမဟုတ်လို့ရှင်းလိုက်နော်အေးဝိုင်းကျင်းမလာလိုက်နော်9တိမ်ဒီကောင်10ဒီကောင်9တိမ်ညာကြီးဖြည်းဖြည်းလုံးဝမဝင်ပါဘူး။ဟုတ်ကဲ့လာပြီ။ဟုတ်ပြီ။ခဏလေးမှပြန်လာရလိုက်တော့တကယ်ကြီးတော့။နော်။ဟုတ်ကဲ့။အဒီကတော့ခီးဝမ်းမယ်နော်ကို။စီလိုက်တော့မင်းစီလိုက်တော့မလွယ်လဲစီလေအပြုတ်တော့တိုင်းအောင်စီးနေလို့မှားကြတိုင်ရှာမှာပါပဲငါကြီးဒါပေမဲ့စီးရမှာမင်းလို့ပဲစီးသွားတယ်နော်အေးလို့ရောက်စီးသွားလိုက်နှစ်သိန်းရလို့ပါစီမင်းစီးရင်တဲ့ပြီးတော့မှတ်လိုက်တော့ကွာနော်စီးပါလားစီးပါငါကြီးမင်းရောက်စီးကျေးဇူးပဲတော့ပါလေးနဲ့တလေးဈေးဘယ်လောက်လဲ60 60ဈေးမှာ
တစ်ဆယ်ယောက်ပဲတကယ်ကြီးဟုတ်ပြီနေရဆမ်းကြည့်ကလေးတဲ့ဒါပြင်းတဲ့နေတဲ့ซีซั่วจิโลพ้องเสร็จล่ะดิกองนี่บ่ามุอาจารย์ได้ดิล่ะป่ายซีอ่ะตีล่ะไม่อยากอูบ่าญาติซีมาได้บ่าลุกนี่แหละมึงซีบัดตะปะล่ะไอ้ลูกซีบัดตะปะล่ะไอ้ลูกซีบัดตะปะล่ะไอ้ลูกสิกจ้องลงอ่ะลูกဘုဇက်ခိုင်းတယ်လေသူကလည်းဆက်ပြောတယ်ကဘုဇက်ခိုင်းတယ်အယောဟာဒီကောင်လေးဘယ်လောက်လဲဒီကောင်လေး150မကြိုက်ဘူးမရအောင်မလားငါပြောတယ်သိလားမင်းမဆက်နဲ့လို့ရမှာမဟုတ်ဘူးလို့ชีวิตนัดท้าได้เลยกว่าเมียแหละตะญาเนาะอย่าจิบไปเนาะขนาดนี้ကျပါတယ်။ဒါလည်းပါတယ်။ဘယ်လိုပြောရလဲဒီက။ပါတယ်။ပါတယ်။တကယ်မီးရဲ့အဆင်ပါတယ်။ပါတယ်။တကယ်တိုင်းရ။၆ပြော။ဒီဘီဂျီရောအဆင်ရတာ။ပါတယ်လေ။ပါတယ်ဆိုတော့အဆင်ပြေတော့ဘူးနော်။ပါတယ်ဟုတ်ပါဘူး။ကျပါရမှာ။ပါတယ်ပါတယ်။ပါတယ်အားရတို့ပြော။ยาวลงไปได้ดีกว่ามีเอ่ยเนาะแกเนี่ยตัวเปลี่ยนเส้นออกมาหมดแล้วไปเนี่ยตามใจก็တော့ใส่ไปใจเลยเจ้าเสียเอามานิ้วเว้ยบ้างอ่ะเนี่ย
်ဟာတိန်နီနီပြေးပြေးတခါလဲပြေးရမလားတက်ပြေးဖို့ရှာရအောင်မလားတက်ဖို့မချမ်းလဲဒါပဲကြာတော့အချိန်ကမရှိလားဒီကုန်တဲ့တောင်းတယ်ဆောရှိရတယ်ဘယ်တော့တောင်းလုံးသွားမယ်နော်ကြောက်စီသားလေးပိုက်တယ်နော်10ခွင့်10ခွင့်3သိန်းပါ6လာပါလို့နော်မနေ့က2သိန်းနဲ့ဝယ်ကြောက်တော့ဘူးအများကြီးပူလာတယ်နော်ဘာလဲဟာ3သိန်း10ခွင့်3သိန်းတော့ကျော်တစ်ချက်စီးပြီလေအောင်ဝယ်ရှိနေပါဘူးမိကွာ2သိန်းခွင့်ပွဲနဲ့တော့ဒီတော့ဒီ3နောင်းกว่าဟုတ်ပါဒီ3နေတော့မေးမယ်လေဟုတ်ပြီဒါဆိုလာ3နေစီးပဲလားชุษย์โอ้มาเลยจောက်ท้าจ่าเด้ญาติทีนี้เปียวบลามาเลยตะเสยหอกยังเว้ยมาบลามาเลยชาก็เลยจောက်ท้าย่อเลยတို့ဘယ်လိုမှမနာတော့ကြိုက်ဘယ်ဟာလေးတော့ဟိုမကြိုက်တော့ဘူးပြန်ပေးတဲ့ဟာတွေကမကြိုက်တော့လို့နော်တုံးတိန်ရမလားတုံးတိန်ဘယ်လောက်မှလဲညီမလှုပ်ပါဘယ်လောက်မှလဲနီးနီးပြောပေးသေးအောင်မရအောင်ပေးတဲ့ဘယ်လောက်တုံးတိန်ခွဲလားတုံးတိန်ခွဲပါတုံးတိန်ခွဲကြိုက်တယ်တုံးတိန်ခွဲကျေးဇူးပါ